อารมณ์ไม่เหม่งละบาชินญาติมากัททรีนอลเลชเนี่ยมาเปลี่ยนเลยจูดูไล่บาเลยชินคูပြောมั้ยจองยาเลยอ่ะတော့ชุยพินจีชุยพินเลยเนี่ยตองยงยาสมวยจองยาเลยก็เปล่าๆมามั้ยชินชุยพินนี่น้องโหอโนยถามิ้นท่านมามาตูเยกองสติတော့อภิอมุတော့ทันเกบาเลยยันตุเนมีอตินซีโกลิโอวะทูบาဝင်ยาวยาเดอทุสติอภิเป็นอมุတော့ทันเกจาบาเลยသူတို့ဟာတယုတ်ဘရင်ဥတီဘွားရဲ့ကိုရံတော်အဆောင်လျှောက်တမများကိုလျှို့ဝှက်ထိုးပေါက်ပြီးတော့ဥတီဘွားရဲ့ခန္ဓာကိုယ်ပေါ်မှာထုံးဖြူဖြစ်မြင်းသုံးချောင်းဆွဲခဲ့ပြီးတော့နန်ရံပေါ်တွင်လေအနောယထာမင်းကြီးဤရဇတန်ကိုရေးတာခဲ့ပါတယ်အဲ့ဒီအဖြစ်ပြက်ပြီးနောက်ပိုင်းမှာပုံမှုထင်ရှားကြော်ကြားလာခဲ့ပါတယ်အရာတွေကြောင့်အင်းအားစံပကကြီးမလာတဲ့တယုတ်စစ်တပ်ကြီးနဲ့တယုတ်ဘရင်ကြီးတို့တောင်ကြောင်ရွံ့ထိန်လန့်ပြီးတော့မြန်မာတို့နဲ့ငြိမ်းချမ်းရေးစာချုပ်ချုပ်ဆိုခဲ့ပါတယ်ပကံပြီဥတီဘွားတို့အကြအရေးတော်ပုံတွင်အောင်မြင်စွာအမှုတော်ထမ်းခဲ့ပြီးတော့နောက်ပိုင်းတွင်မှာတော့အဲ့ဒီညီနောင်နှစ်ဦးဟာကွင့်မြတ်ခြင်းခံခဲ့ရပါတယ်။မန္တလေးမြို့ရဲ့မြောက်ဘက်တောင်ပြုံးရက်မှာတည်ထားတဲ့ဇီရီတစုဌာပနာဆောက်လုပ်မိနေရာမှာသူတို့ညီနောင်ကပါဝင်ရန်ညှင်းပယ်ခဲ့သဖြင့်ရာဇမန်ရှာခြင်းခံခဲ့ရတယ်လို့ရေဘူးရယူဆကြပါတယ်။သူတို့ညီနောင်နှစ်ဦးအပေါ်အညိုတည်ထားရှိတဲ့သူတွေဟာဇီဒီမှာအုံနဲ့ချက်စာနေရာကိုအနော်ယထာမင်းမြင်သာစေရန်အလွတ်ထားခဲ့ကြပါတယ်။အနော်ယထာမင်းဟာအမှုသောအမှုလာကိုစုံစမ်းကြနာစစ်ဆေးတော်မူပြီးမှတော့သူတို့ညီနောင်နှစ်ဦးကိုအမိန့်တော်မနာခံသည့်ပြစ်ဒဏ်မျှတာပေးရန်ရာဇသက်ချမှတ်ခဲ့ပါတယ်။ဒါပေမဲ့လည်းသူတို့ညီနောင်တို့ဟာပြစ်ဒဏ်အစားတပ်ဖြတ်ခြင်းကိုခံခဲ့ရပါတယ်။ညီနောင်နှစ်ဦးကိုတက်ဖြတ်ပြီးနောက်မှာအနောယထာမင်းရဲ့ဖောင်းတော်ဟာရွေလျား၍မရပဲဖြစ်နေခဲ့ပါတယ်။အဲ့ဒါလို့ဖြစ်တာဟာရွှေဖင်းညီနောင်တို့ကိုတက်ဖြတ်တာမလိုလားတဲ့မိတ်ဆွေမင်းမူရန်တို့ရဲ့အတန်တိတ်ဆန္ဒပြကန့်ကွက်ခြင်းတွေကြောင့်လည်းဖြစ်ဖွယ်ရရှိရန်သူပါတယ်။အဲ့ဒီအချိန်မှာတော်ဝင်သင်္ဘောသားတို့အများစုမှာဘာသာကြားတွေပဲဖြစ်ပါတယ်။အိန္ဒိယလူမျိုးနန်းတွင်းပညာရှိပုံနှဖြူပုံနှမဲများတွေကရွှေဖင်းညီနောင်တို့ဟာအနောယထာမင်းကြီးအားသစ္စာဆောင်တိစွာအမှုတော်ထမ်းခဲ့ပေမဲ့မတရားအပြစ်ပေးခံရပြီးနတ်အဖြစ်သို့ဘဝပြောင်းသွားကမကြည်နဲ့ချက်ကိုဖော်ပြသည့်အနေနဲ့တော်ဝင်ဖောင်တော်ရဲ့တမကိုစွဲကင်ထားလို့ဖောင်တော်ဟာရွေလျားမရဖြစ်နေသည်လို့ရှောက်တင်ခဲ့ပါတယ်။အဲ့ဒါလို့ရှောက်တင်တဲ့အခါမှာအနောယထာမင်းဟာရွှေဖင်းညီနောင်နှစ်ဦးဟာရည်စူးပြီးတော့နှကွင်းကြီးတစ်ခုဆောက်လုပ်စေပြီးတော့လူတို့အားထိုညီနောင်ကိုကူးကွယ်ပါသစေခဲ့ပါတယ်။ဆာကြီးတဲ့ပြန်ဘက်တွေကိုတောင်တက်ဖြက်ရှင်းနိုင်တဲ့ရွှေဖင်းညီနောင်တွေရဲ့မိစေတွေအမျိုးတွေကိုကျင်းနဲ့နှစ်သိပ်ပါစေလို့တည်လွင်ထားတဲ့သူတို့ရဲ့အစိမ့်နှက်ကိုလူတွေကိုကိုယ်စီအဖြစ်ဆောက်လုပ်ပြီးတော့နှက်ကွင်းဆောက်လုပ်ခြင်းအလေးဟာရှေးမြမဘရင်တို့ပြုလုပ်လေးရှိတဲ့ယာဇပရိရဲ့တမျိုးလည်းဖြစ်ပါတယ်။ဒီလိုနဲ့တောင်ပြုံးရွာဟာ၅ရက်ခန့်စီကားတော့တောင်ပြုံးပွဲတော်ကြီးကိုနှစ်စဉ်ကျင်းပရာဌာနေတစ်ခုဖြစ်လာခဲ့ပါတယ်။မန္တလေးမြို့မြောက်ဘက်14ကီလိုမီတာအကွာရှိတောင်ပြုံးရွာတွင်နှက်ကွင်းပေါင်း 9,000 ခန့်ရှိပြီးတော့နှက်ကွင်း 2,000 နေပါသည့်ရွာဤအကျော်ကြားဆုံးမင်းနာညီနောင်ဖြစ်ကြတဲ့ရွှေဖင်းကြီးနဲ့ရွှေဖင်းလေးတို့အားရည်သူကိုကွယ်ထားပါတယ်။ယနေ့တိုင်အယုံအကြည်ရှိသူများကတော့နှက်ကွင်းနဲ့ညီနောင်နှစ်ဦးတို့အားကိုကွယ်ကြဆဲဖြစ်ပါတယ်။အဲ့လိုကိုကွယ်သူတွေဟာမိယိုးဖလာဗုဒ္ဓဘာသာဝင်များဖြစ်ကြပြီးတော့ဝတ်သားကိုရှောင်ကြပါတယ်။ရှင်နေတိုင်းနှစ်စင်စီကတိုက်မြက်စွာကျင်ပါမြေတောင်ပြုံးပွဲတော်ကိုသွားရောက်မယ်ဆိုလို့ချင်းဘတ်စကာတို့မဟုတ်ကားပေါ်မှာတအူးတယောက်မှဝတ်သားကိုတည်ဆောင်သွားခြင်းမပြုရဟုယုံကြည်စေဖြစ်ပါတယ်။ကြည်ကွဲပွဲရာကွင်မြတ်မှုကိုအကြောင်းခံတဲ့ဟုတ်ချက်နှစ်ချက်စာနေရာလို့ကိုရှင်နေတိုင်းမြင်တွေ့ရမှာပဲဖြစ်ပါတယ်ရှင်။အားလုံးကိုလည်းမြန်မာ Country Knowledge Channel မှာကျေးဇူးအထူးတင်ရှိပါတယ်ရှင်။